真的有农民，真的有农民，哪里不出了钱？真的也厉害，真的也厉害，危机必要，真的厉害，危机必要。然后 MCI 完全比的苏拉迪卡，真的，然后他酷标准哪家？国土讲嘛，怕冷嘞，国土冷的还蛮怎么样？真的，我那刚的说不新的没，阿迪卡国土慢慢慢慢，阿迪卡国土慢慢不行。龙骨啊，加罗，地维纳伊米亚龙好不？真的比较简单加罗，他加罗没地亚啵，那就得得地哦，老来都罗看啥嘞？别把加罗说，真的刚提包啊，地有点钱嘛嘞，得得利亚哦，真的便宜啊嘛，买几几啵，那别得奶奶说嘞，打路人嘞地嘞。Runner up is Miss Grand Myanmar。တတလီရကြတော့တော်တန်နီလည်းသူ့ရဲ့အရေးချင်းစစ်မှန်တဲ့သူဝင်ခဲ့တယ်တော်တန်ကလည်းသူ့ရဲ့တကယ်အရေးချင်းစစ်မှန်တဲ့သူဝင်ခဲ့တာဖြစ်တော့တဲ့ကြောင့်ပို့ပြီးတော့ကုန်ခဲ့ Miss Grand International ပြေရောဒီပပားကိုအကုန်လုံးဟို follow တွေ like တွေလုပ်ဖို့ကိုကိုတိုင်းပဲနှိုးဆော်ခဲ့တယ်လို့အခုဖြစ်သွားတဲ့အချိန်မှာလည်းကိုကိုတိုင်းလည်းပြန်ပြီးရောအဲဒီ follow တွေကိုပြန်ပြီးရောသွားဖြုတ်ပြီးတော့ကိုကိုတိုင်းပဲနှိုးဆော်ပြီးထပ်လုပ်ပေးခဲ့ပါတယ်ยกขึ้นมาแล้วไม่ถูกหรอกครับอธิกะจ้ะเราเรา MCI วางแผนไปแล้วสุดาอธิกะโกทุจังมาโกทุลุเตปวยราของเราก็วางแผนมาဖြစ်တော့တဲ့ကြောင့်โกทุเบปวยเวตั้วๆบาปวยเวเลลุเราก็อนาคตเนี่ยสปอร์ติ้งปิบาเบบี้วางแผนนี่มาป่ะครับอ่ะสรุปดี MCI ของเราก็สาไปวางแผนเลยสุดาจ้ะเราเลยเอโกทุโกไรอาตัตเตยอเนี่ยมิสติโอสปอร์ติ้งไปแล้วจังเราก็ MCI วางแผนนะอะคือโกทุอ่ะวางเหมียวสรุปเราก็เลยวางไม่อยู่อะคือโกทุบาลงมั้ยโกทุลุเตหามันเหมียวเราก็อนาคตเนี่ยสบอสินติมั้ยอธิกะโกทุหม่ําๆๆอธิกะโกทุผ่านมาไปสิหมาไอ้หนองมาเราก็เสดนาหมาก้าวเนี่ยหมาลงไปเราก็หมายถ่ายครับအားရကျင်းတတ်ပါတယ်အဓိကကျွန်တော်တို့ကဒီတဲတဲလေးစသွားပြိုင်တဲ့ချိန်အစပြီးတော့ယနေ့ချိန်ဒီပေါ့နော်တဲတဲလေးဝတ်သွားတဲ့ဒီဝတ်စုံတိုင်းရောနောက်ခါကျတဲတဲလေးဒီပြင်နေပေါ့နော်မိတ်ကပ်တွေစပေးနေဝတ်စုံတွေအကောင်လုံး perfect ဖြစ်တော့ကြောင့်ယနေ့ချိန်ဒီတော့လုံးဝအားရကျင်းတတ်ပါတယ်ဗျာခံစားပါတယ်အထက်တူခံစားပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ဒီတဲတဲလေးကိုချစ်တဲ့သူတွေအကောင်လုံး Miss Grand မှာ family ပေါ့နော်အကောင်လုံးကအဲဒီတဲတဲလေးကိုပြောမယ်ဆိုလို့ရှိရင် winner ကိုပဲရစေချင်တယ်ပေါ့နော် winner team မှန်လာကြတယ်အဓိကကတော့ကျွန်တော်တို့ပြိုင်ပွဲပြိုင်နေဆိုတော့ရပေါ့အနိုင်ဆုံးဆိုတာလည်းရှိတယ်အဲဆိုတော့ပြောရပါတော့အရှုံးလက်မခံရဆိုမဟုတ်ဘူးဒါလုံးဝမှားတယ်ပေါ့နော်အဓိကဟိုကိုယ့်ဘက်ကဘယ်လောက်ထိစူးစမ်းထားတယ်ကိုယ်ရဘယ်လောက်ထိလုပ်ပေးထားတယ်တဲတဲလေးဘယ်လောက်ထိစူးစမ်းပြီးရောအဲအဲ့ဒီကျွန်တော်တို့ဒီဘက်မှာလုံနေလဲဆိုတော့အကြတော့အကုန်လုံးမျက်မြင်ကိုတွေ့ပဲလေနော်အဲဆိုတော့အဓိကကျွန်တော်တို့ဒီဝိနာစုကြီးကိုမှန်ထားပြင်မဲ့အဲလွှဲချော်သွားတဲ့အခါမှာလည်းအဲကျင်းနေပါတဲ့ကိုယ့်ဟာကိုယ်လည်းဘာကြောင့်လဲဆိုတော့ဟိုဒီချက်ကောင်းမွေးအရာဖြစ်လာမယ်လို့တော့ထင်လိုက်ပါတယ်ဗျဟုတ်။အရင်စိတ်မကောင်းဖြစ်မိရယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ဒီပွဲပြီးသွားပြီပေါ့နော်။ပွဲပြီးတဲတဲလေးဟိုမှာအဲဖိုတိုရှူတွေပါရိုက်ပြီးတော့ဒီစင်မောဆင်လာပြီးငိုရဲအချိန်မှာကျတော့ကလေးအရင်ခံစားနေရမယ်အရင်သိရတယ်။ဘာကြောင့်လဲဆိုတော့ဒီဟာကျွန်တော်တို့လှုပ်ကြံပြီးငိုတာလည်းမဟုတ်တလို့ဟိုပြောမယ်ဆိုလို့ရှိရင်လှုပ်လို့မရဘူးပေါ့နော်။သူတကယ်ရင်ထဲမှာအရင်ခံစားပြီးတော့မှဟိုပွင့်ထွက်လာတဲ့ငိုတံမျိုးပေါ့နော်ဒါကကြတော့သူပြောမယ်ဆိုလို့ရှိရင်ဒီလိုငိုတာကကြတော့ဒီဝိနာကြီးမရလို့မဟုတ်ဘူးကျွန်တော်ပြောချင်တာကကြတော့ဒါကကြတော့မတရားပေါ့နော်ပြောမယ်ဆိုလို့ရှိရင်ကျွန်တော်တို့တတ်တတ်ကြီးဟိုလောက်လိုက်သူလိုခံစားရတယ်ဗျာဘာကြောင့်လဲဆိုတော့ကျွန်တော်တို့ country power ဒီရွေးတဲ့ချိန်မှာလဲတဲတဲလေးကဟိုကျွန်တော်တို့ဘယ်နေရာမှာပဲကြည့်ကြည့်ပေါ့နော်အပြတ်တက်နိုင်နေဆိုတာလဲဒါလူတိုင်းလည်းသိတယ်ဘာလို့လဲဆိုတော့တရားဝင်ဖို့ပြီးတဲ့ဟာဆိုတော့လေနော်အဲ့ဒီမှာလဲတော်တော်ဒီမှာ county power နဲ့မရခဲ့ဘူးဒါထားလိုက်ပါတော့နော်ဒါကတော့ကျွန်တော်တို့နားလည်ပေးတယ်နောက်တစ်ခုကျတော့ကျွန်တော်တို့ဒီတော်တန်းရွေးတဲ့ချိန်မှာလဲဒီလိုပဲပေါ့နော် popular ဖို့ရွေးတဲ့ချိန်မှာလဲကိုကိုတိုင်းလည်းဒီပွဲစနေတန်လန်နဲ့ဟိုဆိုပါစို့ကျွန်တော်တို့ opening ကြစနေပြီမပိတ်မချင်းတော့နောက်ကနေဒိုင်ငံအဲ့ပွဲနောက်မှာပဲဒိုင်ငံဖို့ပြီးနေတာဆိုကိုရီအတီးဆုံးပေါ့နော်အဲ့ဒါဆိုတော့ဘသူက winner အဲဒီမှာနံပါတ်1ရှိနေဆိုတော့ကိုရီကိုယ်တိုင်မျက်မြင်ကိုတိဖြစ်တဲ့ကြောင်ရထွက်လာတဲ့ရလက်မှာလဲဟိုပြောမယ်ဆို surprise တွေအများကြီးဖြစ်သွားတာပေါ့နော်ဒါပေမဲ့တခါကြတော့ကျွန်တော်တို့ဝမ်းသာမှာတခါကြတော့တဲတဲလေးကကြတော့တော်တန်နီလည်းသူ့ရဲ့အရေးချင်းစစ်မှန်တဲ့သူဝင်ခဲ့တယ်တော်တန်ကိုလည်းသူ့ရဲ့တကယ်အရေးချင်းစစ်မှန်တဲ့သူဝင်ခဲ့တာဖြစ်တော့တဲ့ကြောင်ပို့ပြီးတော့ဂုံယူပါတော့ပေါ့မဟုတ်ဟုတ်အဲကိုဒီဘက်ကနေပြီးတော့ဘလောက်ထိ sporting ပေးနိုင်မလဲထပ်ပြီးတော့တဲတဲလေးအဲစိတ်ခွန်အားကြီးတက်လာအောင်ပြီးလို့ရှိရင်တဲတဲလေးကိုလူတွေပို့ချစ်လာအောင်ပို့ပြီးတော့တတိထားမိလောင်ကိုဘက်ကဘာလဲလုပ်ပေးရမယ်ဆိုတဲ့ဟာပဲတွေးပြီးတော့ကျွန်တော်အကောင်းဆုံးပဲလုပ်ပေးရပြဟုတ်ဟုတ်အဲဒီနေ့မပြောလိုက်ပါတော့အစတော့ကတော့ကျွန်တော်ကတဲတဲလေးရကြတော့အဲ့ဒီမှာဟိုရသွားပြီကွာစကန်ဝင်လာရပါဖြစ်တယ်တကယ်လို့သူလာဆက်ရှိနေမယ်ဆိုလို့ရှိရင်အဲဆိုပါစို့ကျွန်တော်ညီမတွေကကြတော့ချစ်တာချစ်တာပဲပေါ့နော်တကယ်လို့အဲ့လိုမျိုးဒီလိုမျိုးဝင်နာစုကြီးလည်းမရဘူးဘာဖြစ်လို့ကျွန်တော်ကကြတော့စူးစမ်းမှုရလဲပေါ့နော်အဲစူးစမ်းတဲ့သူကိုနေရာတနေရာရစေချင်တာအဲ့လိုမဟုတ်ဘဲနဲ့ဒီလိုမျိုးဖြစ်လာတဲ့အတွက်ကြောင့်သူတို့တွေရအောင်လောက်ကြမှာပေါ့နော် unfollow တွေလုပ်မယ်နောက်တစ်ခါကျတော့ကျွန်တော်တို့ဒီအဲသွားပြီးတော့ဆဲဆိုကွာသူကလည်းအမျိုးမျိုးရှိတယ်ဒါပေမဲ့ကျွန်တော်ကမလုပ်ခဲ့ဘူးကျွန်တော်ပွဲပြီးချင်းကျွန်တော်လာပြီး
ကျွန်တော်ပြောခဲ့တယ်။ဒါကဘာကြောင့်ပြောခဲ့တာလဲဆိုတော့ကျွန်တော်ဒါတက်တက်လေးအတွက်ပဲပြောခဲ့တာပေါ့နော်။ဘာကြောင့်လဲဆိုတော့ကိုရီးယားလာဒီလိုမျိုးလုပ်တယ်ဆိုရင်အဲဟိုဘက်မှာရှိမှာတကယ်တမ်းကျတော့တက်တက်လေးပဲကြံခဲ့မှာလေနော်။တက်တက်လေးကအနီးကကြံပြီးတော့ဒီဘက်မှာသူ့ရဲ့ဒီ organization နဲ့တော်ပြီးအလုပ်တွေတွဲလုပ်နေမှာဖြစ်တော့ကြောင်းတက်တက်လေးပဲထိခိုက်မှာဖြစ်တော့ကြောင်းကျွန်တော်တားခဲ့တယ်ပေါ့နော်။ကျွန်တော်ကအဲ့ဒီရလက်ကိုပြန်ကြည့်ပြီးတော့ဟိုကျွန်တော်ဒီစာလေးတင်လိုက်တယ်ပေါ့နော်။အဲတကယ်တမ်းဒီဟာလေးပါခဲ့လို့ရှိရင်ဖြတ်ပေးကြပါလို့ကျွန်တော်တောင်းပန်ပြီးတော့ကျွန်တော်အဲ့ဒီမီဒီယာမှာမီဒီယာတွေအကုန်လုံးလည်းပြောခဲ့တယ်ပေါ့။ဟုတ်။အဲ့ဒါဆိုတဲ့အတွက်ကြောင်းသူကပြောတယ်အမျိုးမျိုးပြောနေရပဲဆိုမဟုတ်ဘူးလေကျွန်တော်ပြောချင်တာကကြတော့အမျိုးမျိုးပြောတာကကြတော့ဟိုအရင်တော့ကျွန်တော်တက်တက်လေးအတွက်ကိုကာဘာရင်းအနေနဲ့ကျွန်တော်ပြောပြီးခဲ့တယ်ဒါပေမဲ့အခုချိန်မှာပြတ်သွားပြီဖြစ်လို့ကြောင့်ကိုယ့်ဘက်ကဘာမှလိုက်ပြီးကာဘာလုံးစင်စီရမလို့ဘူးပေါ့နော်အဲ့ဒါဆိုတော့ဒီကအဲလောက်တဲ့သူတွေလည်းကျွန်တော်ကတော့ပြီးတော့ဆိုပါစို့အရင်တော့ကျွန်တော်ကသူ့အကောင့်ကို follow ပြီးတော့ကျွန်တော်ကဒီကဆမ်းမေးတွေဖောက်ပေးမယ်လို့ကျွန်တော်ကပြောခဲ့တယ်ဒါကလည်းကျွန်တော်ကအဲဒီ MGN အတွက်အကုန်လုံးညီမအတွက်ကောတက်တက်လေးအတွက်ကောကျွန်တော်လုပ်ပေးခဲ့ရပါပေါ့နော်အဲအခုဖြစ်သွားတဲ့အချိန်မှာလည်းဒါကိုဘကလည်းညီရတော့မယ်နော်အဲကိုတိုင်းဒီနှိုးစော်ပေးတာလေဒီဒီပြောမယ်ဆိုလို့ချင်းကျွန်တော် Miss Grand International ပြေးရောဒီပပားကိုအကုန်လုံးဟို follow တွေ like တွေလုပ်ဖို့ကိုတိုင်းပဲနှိုးစော်ခဲ့တယ်လို့အခုဖြစ်သွားတဲ့အချိန်မှာလည်းကိုတိုင်းလည်းပြန်ပြီးရောအဲဒီ follow တွေကိုပြန်ပြီးရောသွားဖြုတ်ပြီးတော့ကိုတိုင်းပဲနှိုးစော်ပြီးတော့ထပ်လုပ်ပေးခဲ့ပါတယ်မှာဟုတ်အဓိကကျွန်တော်ပြောချင်တာကတော့ကိုတိုင်းလည်းဒီလောက်ပြောမယ်ဆိုလို့ချင်းဒီလောက်နဲ့ကျင်းနေပါတယ်တက်တက်လေးလည်းကျင်းနေမှထင်ပါတယ်အဓိကတက်တက်လေးသွားပြိုင်တာဟာညမာကိုစားပြုသွားပြိုင်တာဖြစ်တဲ့အတွက်ကြောင့်အဓိကညမာနိုင်ငံလူတွေချစ်ပြီးညမာနိုင်ငံလူအပင်းနေကိုရနေပြီပေါ့နော်ဒါတက်တက်လေးအတွက်အရန်လဲဂုံယူတယ်အဲအရန်လဲကျင်တတ်တယ်အဲအားကြောင့်မို့ကျွန်တော်တို့ကအခုဝင်းနားစုရီမရလို့ချို့ပြောတယ်ပေါ့နော်ဝင်းနားစုရီမရလို့ပောက်ကွဲတော့လုံးဝမဟုတ်ဘူးဘာလို့ဆိုတော့ကိုယ့်ဘက်ကဒီလိုမျိုးအနေထားရှိတာအကုန်လုံးလဲမျက်မြင်ကိုတွေ့ပဲဖြစ်တဲ့အတွက်ကြောင့်အထွေထွေတော့စဉ်းပြနေကြရတော့မလိုတော့ဘူးပေါ့နော်အဲဒါဆိုတော့အဓိကဒီရှစ်ဆက်သွားမယ်ခီးလမ်းမှာကျွန်တော်တို့တွေးတယ်အဓိကရှစ်ဆက်သွားမယ်ဆက်သွားတဲ့အချိန်မှာလဲတက်တက်လေးကိုဒီထက်ကိုပို့ပြီးတော့ဘလိုတွေလှအောင်လုပ်ပေးမလဲဘလိုတွေစပွန်ဆာပေးမလဲဘလိုတွေအပြည့်အဝဝိုင်းရံပေးမလဲဆိုတာကြတော့ကျွန်တော်တို့ဒီဘက်ကတက်တက်လေးကိုချစ်တဲ့အဲမိသားစုတွေ friend အကုန်လုံးကိုအဲပြောလဲပြောထားတယ်အားကြောင့်မို့ကျွန်တော်တို့ကဒီတက်တက်လေးပြန်လာတဲ့အချိန်မှာလုံးဝ surprise တွေပေါ့နော်သွားပြီးတော့အကုန်လုံးတစ်ခက်နဲ့သွားပြီးဝိုင်းကြိုဆိုပြီးတော့တက်တက်လေးမထင်မထားတဲ့အရာလေးတွေကိုစုပြီးတော့လုပ်ပေးဖို့တော့လဲစဉ်းစားထားပါတယ်ဗျဟုတ်